จะน้องไม่มาเลยจี้ดอล่ายกกันเงี้ยๆดูโลโลจูจูล่าเลยนะตัวเราชื่อไม่ได้เนาะอเมทีนี้ตะกรูดุเตียนเนที่ตัดผู้ล่ะเนี่ยสาตัดไปตัดบ่เปียอะโลสาตัดไปตัดမျိုးပြောတော့လဲကျွန်တော်တို့လည်းမျိုးနဲ့ယူနဲ့စာတက်ပြကျွန်တော်ဦးလေးဆိုစိုက်ကနေတာမလေးကျွန်တော်ဦးလေးရဲ့เนาะညီမဆိုလို့ရှိရင်ရက်ွက်တဲမှာလှည့်ပြီးပဲပြုတ်လိုက်ရောင်းတာဗျာကျွန်တော်ဆိုကြည့်เนาะကျွန်တော်ဆိုလို့ရှိရင်နှစ်တန်းတိတိကိုအောင်လာတာအမလေးအဲ့လိုနှစ်တန်းအောင်လာတယ်အထင်မကြီးနဲ့ဟုတ်နှစ်တန်းတက်မဲ့နှစ်မှာလေဆရာမောက်ပါတိတ်နှစ်စုံနဲ့ကတော့လိုက်လို့လေအမလေးဆရာမအောင်မှဖြစ်ပြလိုက်တာအဲ့လိုမျိုးနဲ့ယူနဲ့ပညာတက်တမ်းတရားဘယ်လိုပဲပြောပေါ့ကျွန်တော်မိမဗျနောက်ပြီးတော့လေ तू ကပညာတက်ဆိုတော့ तू ကဒီအစိုးရဝန်တော်မောတမဝါယမဆိုလားဘာဆိုလားအမှစည်ရင်းမဝင်လောက်တာဟောနောက်ပြီးတော့မိမရင်မိမအဲ့လိုစည်ရင်းမဝင်လောက်တဲ့အခါမှာဒီယောက်ျားတော့အမေစုအောက်ချုပ်တဲ့အချိန်ပြီးတော့ဒီစစ်ကောင်စီကအာဏာသိမ်းလိုက်တဲ့အခါမှာမိမစီရီယံဝင်ခဲ့တာဆိုဟုတ်တာဝင်တာဩမိမစီရီယံဝင်ခဲ့တာတိုက်ဆိုင်လိုက်တာမိမရဲ့တိုက်ဆိုင်လိုက်တာရောက်ကြလေအမေစုအုပ်ချုပ်တဲ့ကာလတုန်းကပျော်ရွှင်စွာနေခဲ့ရပြီမဲ့မင်းအောင်မယ်လေအာနာတိတ်လိုက်ရောဒီကောင်းလေးကမခံဘူးဆိုတော့ရောက်ကြဆန္ဒထွက်ပြတာမိမရဲ့အဲ့လိုဆန္ဒထွက်ပြတဲ့အချိန်မှာလူအုပ်ကြီးနဲ့မိမရဲ့ဟိခန့်တာပဲထောင်နဲ့တောင်းနဲ့ချီတဲ့လူအုပ်ကြီးမှရောက်ကြတော့လည်းဆန္ဒပြအဲစစ်ကောင်စီဘက်ကနေတဲ့ဒီကောင်းလေးကိုဖြိုခွင်းမယ်ဆိုတော့ကြီးအစ်စ်တွေနဲ့ပြစ်တဲ့အချိန်မှာအိမ်မှာထောင်တောင်းတော့ကတော့လူအုပ်ကြီးအကုန်ပြေးတဲ့ချိန်ယောက်ျားတယောက်ထဲမပြေးပဲကြံခဲ့တာကွာဟဲ့ယောက်ျားတတိကောင်းရတာနော်ဘုရားတတိကောင်းပါလေပြေးွားတဲ့လူတွေကြံခဲ့တဲ့ဖဏတို့ထီးတို့အချိုးကြီးတို့ထမင်းပါတို့ကောက်ဖို့ကြံခဲ့တာဟဲ့နော်ဒါပေမဲ့ယောက်ျားကတတိမကောင်းတာအာမိမရဲ့ယောက်ျားတို့တစ်မျိုးလုံးတစ်ဆွေလုံးကတကယ်တတိကောင်းတဲ့လူတွေပဲတလားဘလောက်ဒီတတိကောင်းလဲဆိုလို့ရှိလို့ရှင်ယောက်ျားတို့အဖိုးတွေပါလေဆိုလို့ရှင်လေဟာတတိကောင်းသလားပြောပြောနဲ့အဖိုးလားမပြောနဲ့ယောက်ျားအဖားဆုံးတတိကောင်းချက်ဂျပန်ဖြစ်တော့ဟာနော်ရွာတွေကိုဂျပန်စစ်သားတွေ900လောက်ဝင်လာပြီဆိုပြီးတော့တရွာလုံးပြေးကြတယ်တရွာလုံးပြေးကြတဲ့အချိန်မှာယောက်ျားရဲ့အဖွားတယောက်ကဒီဂျပန်900လောက်ကိုငါတယောက်ပဲခံချမယ်ဆိုပြီးရွာထက်ကိုသွားကိုကိုဝင်အောင်ပါလေဖျားတစ်ချက်ခေါင်းတစ်လုံးနဲ့ဂျပန်900လောက်ကိုကြောင်ကြာဖားတယောက်ပဲခံချခဲ့တာကွာခံချခဲ့တာအဲ့ဒါလိုမျိုးနဲ့ရိုးနဲ့ကိုပတိကြောင်းတာအဲ့မှာအားလုံးနေအခုလုံးဒီပြောမယ်ဆိုလို့ရှိရင်မိမရဲ့ဒီတို့ညီမပြီပါအဲ့လိုမျိုးဆန္ဒပြတွေကိုနော်ဆန္ဒပြတဲ့ပြည်သူလူထုတွေကိုအကြမ်းဖက်ဖြိုခွင်းတဲ့ချိန်မှာဒီကောင်တွေကိုဒီလိုမျိုးလက်နက်မဲ့စွာနဲ့ဆန္ဒငိမ့်ကျန်းတာဆန္ဒပြလို့မရတော့ဘူးငါတို့လေလှုပ်တဲ့လှုပ်ထိုက်တာလှုပ်ရမယ်ဆိုပြီးတော့ယောက်ျားတယောက်ထဲတော်တွေကိုဝင်သွားတာမိမရဲ့။ကျန်ပီဒီရဲ့ထဲဝင်သွားလား။ပယ်ရလား။ဖင်းနေလိုက်ခုံးဟဲ့။အယောဒီမှာ